အားလုံးမင်္ဂလာပါခင်ဗျာ KN Education နဲ့ကြိုဆိုပါရစေဒီတစ်ခါတော့ကျွန်တော်ကဒီ Grade 11 English Test တွေကရှေ့ရသင်ခန်းစာဖြစ်တဲ့ Before နဲ့ After ကိုကျွန်တော်ရှင်းပြခဲ့ပြီးပါပြီအခုတစ်ခါတော့သူတို့ရဲ့တစ်ခုချင်းလေ့ကျင့်ခန်းလေးတွေကိုကျွန်တော်ပြောချင်ပါတယ်ပထမဆုံးတစ်ခုကတော့page number 8မှာရှိတဲ့ After ရဲ့ exercise လေးတွေကိုပြောပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့နံပါတ် C combine each pair of sentences using after plus verb ing construction. Combine ဆက်ပါပေါ့ each pair of sentences စာကြောင်းဒီနှစ်ကြောင်းပေါ့တစ်စုံပေါ့စာကြောင်းနှစ်ကြောင်းကိုဆက်ပေးပါ using အသုံးပြုပြီးတော့ after plus verb ing construction verb ing after plus verb ing ပုံစံကိုအသုံးပြုပြီးတော့စာကြောင်းနှစ်ကြောင်းကိုဆက်ပေးပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် Okay number 1ကိုကြည့်ရအောင် Number 1 The fisherman threw out the fishing net. He waited patiently. ဒီမှာဆိုစာကြောင်းနှစ်ကြောင်းရှိမယ်ပထမတစ်ကြောင်းက the fisherman တငါတဲ့က threw out ဆိုတာပြစ်တာပေါ့နော် THREW threw ဆိုတာ verb 2ဒီမှာ past tense သူ့ရဲ့ verb form ပုံစံလေးက THROW throw THREW threw THROWN throw THROWIN throwing throwing ဖြစ်ပါတယ်ဒီမှာတော့ past tense ကိုသုံးထားတယ် threw out ပြစ်ကွန်ပြစ်တာလို့ပါလို့ the fishing net ငါးဖမ်းပိုက်ကိုပြစ်တယ်ဆိုတော့တငါတဲ့ကငါးဖမ်းပိုက်ကိုပြစ်တယ်ပြစ်ပြီးတော့မှပြစ်တယ်ပေါ့နော်ဒါဖြစ်စဉ်တစ်ခုနောက်တစ်ခုက he waited patiently သူစောင့်တယ် patiently စိတ်ရှည်စွာစောင့်တယ်ဒီမှာဖြစ်စဉ်တစ်ခုရှိတယ်အဲ့တော့ဘယ်ဖြစ်စဉ်ကအရင်လဲကျွန်တော် after plus verb ing ကိုစဉ်းစားတဲ့အခါမှာဘယ်ဖြစ်စဉ်ကအရင်လဲဆိုတော့စပြီးစဉ်းစားမယ်အဲ့တော့တငါတဲ့ကကွန်ပြစ်တာအရင်လားသူစောင့်တာအရင်တငါတဲ့ကွန်ပြစ်တာအရင်ပေါ့နော်ပြီးမှသူစောင့်တာအခါကျတော့ကျွန်တော်တို့ after plus verb ing နဲ့ရေးမယ်ဆိုရင်ပထမဖြစ်စဉ် first event ကိုရေးရမှာဖြစ်တယ်ဒါကြောင့်မို့လို့ဒီနေရာမှာကျွန်တော်တို့က after plus verb ing ဖြစ်တဲ့ကြောင့်မို့လို့ပထမဆုံး event ဖြစ်တဲ့ the fisherman threw out the fishing net ဒီနေ့မှာကျွန်တော် verb form လေးကြည့်လိုက်တော့ THREW threw သူ့ကို verb ing ပြောင်းမယ်အဲ့တော့ verb ing ပြောင်းတဲ့ခါကျရင်ဒီမှာ verb 2တွေကို past tense တွေကို verb ing တစ်ခါတန်းပြောင်းလို့မရပါဘူးသူတို့ရဲ့ present tense verb 1ကိုအရင်သိရပါမယ်အဲ့တော့သူ့ရဲ့ verb 1က THREW throw ဒါဆိုရင် after throwing out the fishing net ဒီလိုဖြစ်သွားမယ်ပြီးရင် comma လေးခံမယ်အနောက်က he က pronoun သူနာမ်စားပေါ့နော် pronoun နာမ်စားဖြစ်တယ်သူကဘသူ့ကိုညွှန်းတာလဲဘသူ့ကို refer လုပ်တာလဲဆိုကြည့်လိုက်တော့အရှိက the fisherman ကို refer လုပ်တာအဲ့တော့ he ကိုဖြုတ်မယ် the fisherman ကိုအဲ့နေရာကိုပြန်ပြီးတော့ထည့်မှာဖြစ်ပါတယ်အဲ့တော့မှတ်ထားမှာကဘာလဲဆိုရင် noun နဲ့ pronoun နှစ်ခုရှင်းလာလို့ရှိရင်သူက noun ကပိုတိကျတယ်အဲ့တော့ pronoun သုံးပါလား noun သုံးပါလားဆိုရင် noun ကပိုတိကျတယ်အောင်ဒီညမှာ noun ကိုပဲပြန်သုံးမှာဖြစ်ပါတယ် pronoun ကိုဖြုတ်ပြီးတော့ noun ကိုပြန်သုံးပါမယ်ဒါဆိုရင်သူ့ရဲ့အဖြေလေးကAfter throwing out the fishing net, the fisherman waited patiently. အဲ့တော့ငါးဖမ်းပိုက်ကိုပြစ်ပြီးတော့တငါတဲ့ကစိတ်ရှည်စွာစောင့်တယ်ဒါကတော့ after ကကျွန်တော် after plus verb ing ကိုရှေ့ဆုံးမှာတင်ရေးတဲ့ပုံစံပေါ့သူ့ကိုနောက်တစ်မျိုးရေးလို့ရသေးတယ် after ကိုအလယ်မှာထည့်ပြီးတော့မှရေးလို့ရသေးတယ်အဲ့ဒါဆိုရင်ဘာထူးခြားသွားလဲဆိုတော့ after အလယ်မှာထည့်ရင်အဓိပ္ပာယ်ကအတူတူပဲအဲ့တော့ထူးခြားတာကဘာလဲဆိုတော့အလဲမှာကော်မာမပါတော့ဘူးဒါပဲအဲ့ဆိုရင်နောက်တစ်မျိုးပုံစံလေးက the fisherman waited patiently after throwing out the fishing net အဓိပ္ပာယ်ကအတူတူပဲတငါတွေကစိတ်ရှည်စွာစောင့်တယ်သူရဲ့ငါးဖမ်းပိုက်ကုံကိုပြစ်ပြီးတဲ့နောက်အဲ့တော့အဓိပ္ပာယ်ကတော့လုံးဝဆိုရင်တော့အတူတူပါပဲထူးခြားတာကဘာလဲဆိုတော့စာကြောင်းရေးသားပုံမှာပဲ after ကိုရှေ့မှာ after plus verb ing ကိုရှေ့မှာထားခဲ့တော့ကအလဲမှာကော်မာပါတယ်after plus verb ing ကိုစာကြောင်းအလယ်မှာထည့်လိုက်ရင်တော့ comma ထည့်ရမလို့တော့ပါဘူး Okay next one number 2 I told my mother about my problem then I felt better I told ကျွန်တော်ပြောပြတယ် my mother ကျွန်တော်ရဲ့အမေကို about my problem ကျွန်တော်ရဲ့မိသားစု sorry ကျွန်တော်ရဲ့ပြဿနာအကြောင်းပြောပြတယ် then now I felt better ကျွန်တော်စိတ်ပို့ပြီးတော့စိတ်သက်သာသွားတယ်ပေါ့စိတ်သက်သာရသွားတယ်ခံစားလို့ပိုကောင်းသွားတယ်ပေါ့အဲ့တော့ကိုပြဿနာတစ်ခုတခြားသူတယောက်ပေါ့ကိုယုံကြည်ရတဲ့သူမှဖေပဲဖြစ်အမေပဲဖြစ်ညီကိုမောင်တို့တယောက်ကိုပြောပြလိုက်ရင်စိတ်ပေါ်သွားတယ်ဒီလိုတဘောကိုပြောပြပါတယ်အဲ့ဒါဒီမှာဖြစ်စဉ်တစ်ခုရှိတယ်တော့ပြဿနာကိုကျွန်တော်အမေကိုပြောပြတာကတစ်ခုကျွန်တော်စိတ်အခြေအနေပိုကောင်းသွားတာပိုပြီးတော့တက်တောင့်တက်တာဖြစ်သွားတာတစ်ခုအဲ့တော့ဘယ်ဟာရင်ဖြစ်တာလဲပြဿနာကိုအရင်ပြောပြတာကအရင်အဲ့ဆိုရင် after ကိုဒီ first event နဲ့ဆက်ရမှာဖြစ်တယ်ဒါဆိုရင်ဒီနေရာမှာ verb form ကိုကြည့်လိုက်တော့ TOND ထိုးသူကလည်း past tense သူ့ရဲ့ verb form ပုံစံလေးက he
tell telling telling ဒါဆိုရင်2ကိုကျွန်တော်တို့ verb ပိုင်းကြီးပြောင်းတဲ့အခါ verb 1ကိုထည့်ရမှာဖြစ်တယ် present tense telling ဒီနေရာမှာတည်ရှိရင် then က conjunction then ရဲ့အဓိပ္ပာယ်ကထိုးနောက်ထိုးနောက်ဆိုဒီကောင်ကိုဖြုတ်ရမှာဘာလို့ဖြုတ်ရမှာလဲ after ထဲမှာသူ့ရဲ့အဓိပ္ပာယ်ပေါက်သွားပြီးသားဖြစ်တယ်ဒါမှမဟုတ်သူ့ကိုဖြုတ်မယ်ဒါဆိုရင်သူ့ရဲ့အထည်လေးပြန်ရေးမယ်ဆိုရင် after telling my mother about my problem I felt better ဒီမှာ after plus ပေါက်ရရင်ကိုရှေ့ကိုကောက်တင်တာဖြစ်တော့ကြောင့်မလို့ comma ပါတယ်နောက်တစ်ချောင်းပုံစံလေးရေးမယ်ဆိုရင်တော့ I felt better after telling my mother about my problem ဒီပုံစံမှာကြတော့အလယ်မှာ comma ထည့်စရာမလိုတော့ပါဘူးဒီလိုလေးတော့ကွာခြားမှုရှိပါတယ် Okay next one number 3 that pack her lunch then she went to work တက်ကသူ့ရဲ့နေ့လည်စာကို pack ထုတ်တယ်ပေါ့နော်ထုတ်ပိုးတယ်ထုတ်တယ်နေ့လည်စာထည့်တယ်သမင်းမှုထည့်တယ်ပြီးတော့ then အဲ့ဒီနောက် she went to work သူမအလုပ်ကိုသွားတယ်ဒါဆိုရင်လည်းဒီနေရာမှာနေ့လည်စာထုတ်တာကအရင်နောက်ပြီးမှအလုပ်သွားတယ်ဒါဆိုရင် first event ကို after နဲ့ဆက်အောင်အဲ့တော့ after နဲ့ဆက်မယ်ဆိုရင် back ကို ing ပြောင်းမယ်အဲ့တော့တက်က noun she က pronoun ဒါဆိုရင်နောက်က pronoun နေရာမှာတက်ကိုပြန်ထည့်ရမှာဖြစ်တယ်ဒါဆိုရင်အဖြေက after packing her lunch that went to work အဲ့တော့ဒါလေးကိုအလယ်မှာတင်ရေးမယ်ဆိုရင်တော့ after plus ပိုင်းကိုအလယ်ကိုပို့မယ်ဆိုရင် that went to work after packing her lunch အဓိပ္ပာယ်ကအတူတူပဲအဲ့တော့ကွာရတာကတော့ comma ထည့်ရတာနဲ့မထည့်ရတာလေးပဲခွာသွားတာဖြစ်ပါတယ် Okay next one number 4 Nile was allowed to watch TV he had finished his homework ညီလေးကို was allowed ဒီမှာညီလေးကိုခွင့်ပြုတာလို့ပြောရမှာနော်ညီလေးကခွင့်ပြုတာမဟုတ်ဒီမှာ was allowed passive ပုံစံနဲ့သုံးထားwas allowed ညီလေးကိုခွင့်ပြုတယ် to watch TV ကြည့်ဖို့ခွင့်ပြုတယ်ဘယ်သူကခွင့်ပြုတာလဲဥမာအဖေရလားအမေရလားတယောက်ကသူ့ကိုခွင့်ပြုတယ်ဒီနေရာမှာတော့ညီလေးကခွင့်ပြုပေးခြင်းခံရတာပေါ့ညီလေး TV ကြည့်လို့ရပြီအဲ့လိုခွင့်ပြုပေးရhe had finished his homework သူအိမ်စာပြီးတာပေါ့ဒီမှာဆိုရင်အပေါ်က passive မှာတော့ past tense အောက်က past perfect အဲ့တော့ past နဲ့ simple past နဲ့ past perfect မှာဆိုရင်အဲ့တော့ဘယ်ဟာအရင်လဲဆိုတော့ကျွန်တော်အရင်စဉ်းစားဘယ်ဟာအရင်ပြီးရလဲနော် past perfect ကအရင်ပြီးတာ past perfect ဆိုတော့အရင်ပြီးတယ်နောက်တစ်ခုက past perfect အရင်ပြီးတယ်နောက်တစ်ခု past tense ကကြတော့နောက်မှပြီးရဒါဆိုရင်သူ့ကို after နဲ့ဆက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ was ကို ing သွားပြောင်းလို့မရဘူးအဲ့ဆိုရင်မှားသွားမှာဖြစ်ပါတယ်သူအရင်ပြီးတဲ့ဖြစ်စဉ် first event ကို had had သူရဲ့ perform ပုံစံကတော့ has had နော်ဒါပေါ့နော် present မှာနှလုံးရှိတယ် has နဲ့ had past မှာ had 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 ing having ဒါဆိုရင် after having ဒီလိုလေးသွားမယ်အဲ့ဆိုရင်သူရဲ့အဖြေလေးက after having finished his homework ညီလေး was allowed to watch TV ဒါလေး after plus ပိုင်းကြီးကိုအလယ်မှာပြန်ရေးမယ်ဆိုရင်ညီလေး was allowed to watch TV after having finished his homework အဲ့တော့ညီလေးကအိမ်လာပြီးတဲ့နောက်ဒီ TV ကြည့်ခိုင်းလိုက်တယ်ဒီလိုပုံစံမျိုးပေါ့ Okay number 5 Tuta revised all the lessons then he felt confident to take the exam Tuta revise ဆိုတာကကျွန်တော် revision ပေါ့နော် revision revise ပြန်လည်လေ့ကျင့်တယ်သူကကိုးဘာလို့နဲ့တူ all the lesson သင်္ကန်းစာအကုန်လုံးကိုပြန်လည်လေ့ကျင့်ပြန်ကျက်ပြီးတော့ပြန်လုပ်ပြီးသွားပြီဒါကဖြစ်စဉ်တစ်ခု then now he felt confident ဒီမှာ felt ရဲ့အနောက်မှာ adjective တွေသုံးတာလေးတွေ felt confident felt happy ရှေ့မှာလည်းတစ်ခုပါခဲ့တယ် felt better အဲ့တော့ feel ပေါ့နော် felt feeling feel ဆိုခံစားရတာ feel ရဲ့နောက်မှာ adjective တွေတွဲသုံးရင်ဒါခံစားချက် felt confident ဆိုတာပေါ့နော်ကိုယ့်ကိုယုံကြည်မှုရှိတာ self confident ဆိုကိုယ့်ကိုယုံကြည်မှုရှိတာကိုယ့်ကိုယုံကြည်မှုရှိသွားပြီ to take the exam စာမွေးဖြေဖို့ပေါ့နော်အဲ့မှာ take ဆိုတာစာမွေးဖြေဖို့ယူတယ်လို့ပြန်လို့မရဘူး to take the exam စာမွေးဖြေဖို့ရန်ကိုယ့်ကိုယုံကြည်မှုရှိသွားတယ်အဲ့တော့ဒီမှာ revision ပြန်တာကတစ်ခုစာမွေးဖြေဖို့ယုံကြည်မှုရှိသွားတာတစ်ခုrevision ပြန်ပြီးမှယုံကြည်မှုရှိသွားတာပေါ့နော်ဒါဆိုရင် after နဲ့ဆက်မယ်ဆိုရင်ကျွန်တော်တို့က revision ပြန်တဲ့ဖြစ်စဉ်ကိုအရင်ဆက်ရမှာဖြစ်တယ် After revising all the lessons Tuta felt confident to take the exam ဒီမှာ
he နဲ့သူသားနဲ့ pronoun နဲ့ noun လေးနေရာချိန်သွားတာလေးကိုတစ်ချက်ပြန်ပြီးတော့မှတ်ဖို့လိုပါတယ်နောက်ပုံစံတစ်မျိုးရေးမယ်ဆိုရင်သူသား felt confident to take the exam after revising all the lessons okay number 6 he spent a year in a city then he decided to go back to his hometown he spent သုံးခဲ့တယ်အကြီးကတစ်နှစ်ပေါ့နော်အချိန်တစ်နှစ်ကိုသုံးခဲ့တယ် in a city မြို့မှာသူမြို့မှာအချိန်တစ်နှစ်နေခဲ့တယ်ပေါ့တစ်နှစ်ကြာနေခဲ့တယ် then now he decided ဆုံးဖြတ်ခဲ့တယ် to go back ဆိုတာပြန်တာတနေရာကိုပြန်တာပေါ့ to his hometown သူ့ရဲ့ hometown ဆိုတာမွေးရမြေဇာတိမြေကိုပြန်ခဲ့တယ်အဲ့တော့သူကမြို့မှာအရင်နေခဲ့တာတစ်နှစ်ပြီးမှဇာတိမြေကိုပြန်တာဒါဆိုရင် after နဲ့တွဲမယ်ဆိုရင်ပထမဆုံးဖြစ်စဉ်ဖြစ်တဲ့မြို့မှာတစ်နှစ်နေခဲ့တာအဲ့ဒါကိုရင်တွေ့ရအောင်အဲ့တော့spend ကို ing ကြောင်းပါပေါ့ spend spend နဲ့ verb 1နဲ့ verb form ပုံစံတွေက spend spent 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 spending spending ဟောနော်အဲ့ဆိုသူ့ကို verb ing ကြောင်းမယ်ဆိုရင် after spending a year in a city he decided to go back to his hometown သူမြို့မှာတစ်နှစ်ကြာချိန်သုံးပြီးရနေပြီးတဲ့နောက်မှာသူ့ရဲ့မူရမြေကိုပြန်ဖို့သူဆုံးဖြတ်ခဲ့တယ်ဒီမှာတော့ဆုံးဖြတ်တယ်တစ်ခုလုံးပြောဆုံးဖြတ်တယ်ဆိုရင် decide နဲ့နောက်မှာတူလေးတွဲတုံတာလေးကိုမှတ်ဖို့လိုပါတယ်။ Okay ဒီပုံစံကိုနောက်တစ်မျိုးရေးမယ်ဆိုရင် he decided to go back to his hometown after spending a year in a city. Okay, next one, number 7. The speaker looked at the audience and took a deep breath. Then he delivered his speech. အဲ့တော့ speaker စကားပြောတဲ့လူက look at ဆိုတာတစ်ခုခုကိုကြည့်တယ် the audience ဆိုပရိသတ်ကိုကြည့်လိုက်တယ်ကြည့်ပြီးတော့မှ took a deep breath တက်ပြင်းချတာပါ deep breath took a deep breath သူကတော့ဒါတော့အတွဲလိုက်မှရင်တော့ပိုကောင်းတာပေါ့နော် take သူ့ရဲ့ TOK took a take a deep breath တက်ပြင်းချတာလို့ပြောမှာနောက်ပြီးတော့ဒီမှာနောက်တစ်ခုအတွဲလိုက်မှမှာကdeliver his speech deliver his speech တို့မို့ deliver her speech သူကမိန့်ခွန်းပြောတာစကားပြောတာပေါ့ဒီနေရာမှာတော့deliver his speech ကသူကမိန့်ခွန်းပြောတဲ့နေရာမှာဟောပြောတဲ့နေရာမိန့်ခွန်းပြောတဲ့နေရာပို့ပြီးတော့နော်တခုခုပြည်သက်ကိုပြောပြတဲ့နေရာမှာပို့ပြီးတော့ deliver his speech deliver speech လို့ပို့သုံးတယ်ပေါ့နော်တခုချင်းပြောမယ်ဆိုရင်တော့ deliver ပေးဖို့တာပေါ့ speech ဆိုတာစကားပြောကိုပို့တယ်ဒီမှာတော့အဲ့လိုစကားပြောကိုပို့တယ်လို့မပြန်တော့ပဲနဲ့ဒီနေရာကျတော့ deliver his speech တွဲလုံးကမိန့်ခွန်းပြောတယ်စကားပြောတယ်ပြည်သက်ကိုစကားပြောတယ်လို့ပြန်ရင်တော့ဒါသူ့ရဲ့အဓိပ္ပာယ်ကဒီတိုင်းပဲကောင်းပါတယ်သူက after ရေးမယ်ဆိုရင် after looking at the audience and took a deep breath the speaker delivered his speech ဒီမှာ then ကိုဖြုတ်သွားတယ်ပြီးတော့ he next the speaker လေးကိုနေရာချင်းလိုက်တယ်ဒါလေးကိုတစ်ချက်သတိထားဖို့လိုတယ်သူ့အနောက်တစ်မျိုးရေးမယ်ဆိုရင် the speaker delivered his speech after looking at the audience and took a deep breath okay number 8 Shui got promoted. She had worked for the company for 2 years. Shui got promoted. Got promoted ဆိုတာရာထူးတက်တာပေါ့နော်သူက get ဒါ get adjective တွဲလုံးနေ get တွဲလုံးနေ get promoted ရာထူးတက်သွား She had worked သူလုပ်ခဲ့တယ် for the company အတွက် for 2 years နှစ်ကြာလုပ်ခဲ့တယ်ဒါဆိုရင် company မှာနှစ်ကြာလုပ်ပြီးမှရာထူးတက်မှာအဲ့တော့ဒီမှာလည်းအဲ့လိုပါပဲ past perfect ကအရင်လာမယ်အဲ့ဒါဆိုရင် after ဒီ HAD ဟက်ကိုပြောင်းအောင်ပါအဲ့ဒါသူ့ရဲ့အဖြေက after having worked for the company for 2 years Shui got promoted သူ့ကိုနောက်တစ်မျိုးပြန်ရေးမယ်ဆိုရင် Shui got promoted after having worked for the company for 2 years okay number 9 he worked long hours in the cold. His hands were sore and cracked. He worked. သူလုပ်ခဲ့ long hours in the cold. အေးထဲမှာပေါ့အေးကန်းထဲမှာတော့ရာသီဥတုအေးတဲ့နေရာမှာတော့ဒီလိုလေးပြောလို့ရအေးတဲ့နေရာမှာနာရီပေါင်းများစွာကြာအောင်လုပ်ခဲ့တယ်ပြီးတော့ his hands were sore and cracked. Sore and cracked ဆိုတာအေးခဲထုံကျင်တာပေါ့နော်အေးပြီးတော့မှလက်တွေထုံကျင်လာတာမျိုးအေးလုံးလို့အဲ့ဒါမျိုး sore and cracked သူကလည်းတွဲပြီးတော့သုံးလေးရှိပါတယ်ဒါဆိုရင် after လည်းရေးမယ်ဆိုရင်တော့ဒီမှာ work ကို ing ပြောင်းအောင်နော်အဲ့တော့အဖြေလေးက after working
long hours in the cold. His hands were sore and cracked. နောက်တစ်မျိုးရေးမယ်ဆိုရင်တော့ His hands were sore and cracked after working long hours in the cold. ဒီမှာလည်း comma လေးမပါတော့ပါဘူး Okay, number 10. I decided to take up the job. I started to worry about my decision. I decided အပေါ်မှာလည်းပါခဲ့တယ်တပုတ် decide နဲ့တွင်သူတုံးတယ်သူ decide တူပေါ့နော်သူကတွဲလုံးနေတစ်ခုခုလုပ်ဖို့ဆုံးဖြတ်တာ I decide to do my homework ကျွန်တော်အိမ်စာလုပ်ဖို့ဆုံးဖြတ်တယ်လို့ပါအဲ့လိုမျိုးလေးသုံးလို့ရတယ် take up ဆိုတာကကျတော့ဒီမှာကျတော့သူက phrasal verb ပဲသူကသူ့ရဲ့အဓိပ္ပာယ်ကဒီမှာတော့တာဝန်ယူတာပေါ့လက်ခံတယ်လက်ခံပြီးတော့မှဒီအလုပ်တစ်ခုကိုလုပ်မယ်လို့တာဝန်ယူလိုက်တာကို take up လို့ပြောတယ်ဒီမှာဆိုတော့ take up တဲ့ကြောဒီအလုပ်ကိုတာဝန်ယူမယ်လို့တာဝန်ယူပြီးဆောင်ရွက်မယ်လို့ဆုံးဖြတ်တယ်ပြီးတော့ I started to worry about ဒီမှာလည်း worry about ကကျတော့တစ်ခုခုကိုစိုးရိမ်တာဆို worry about တော့သူကလည်း phrasal verb ပေါ့နော် I started to worry about စပြီးစိုးရိမ်နေ my decision ကျွန်တော်ရဲ့ဆုံးဖြတ်ချက်ကိုစပြီးတော့စိုးရိမ်ခဲ့တယ်ပေါ့နော်အဲ့ဆိုရင်သူ့ကို after နဲ့ရေးမယ်ဆိုရင်ဒီမှာလဲစဉ်းစားရမှာကအလုပ်ကိုတာဝန်ယူပြီးမှစပြီးတော့စိုးရိမ်တာလေဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့အဲ့တော့သူက I decided to take up the job ကတော့ passive ပဲအဲ့တော့သူ့ after နဲ့တွဲမယ်ဆိုတော့ after deciding to take up the job I started to worry about my decision ဒါလေးကနောက်တစ်ခုကကြတော့နောက်တစ်မျိုးရေးမယ်ဆိုရင် I started to worry about my decision after deciding to take up the job ဒါလေးက after plus ing construction ရဲ့လေ့ကျင့်ခန်းလေးတွေဖြစ်ပါတယ်ဒါလောက်ဆိုရင်တော့ဒီ after နဲ့ပတ်သက်ပြီးတော့ဒီဘောနော် after နဲ့ပတ်သက်ပြီးရေးတာလေးကိုဒါလောက်ဆိုရင်တော့နားလည်လောက်ပါအဲ့ဆိုရင်တော့နောက်သင်ခန်းစာတစ်ခုမှာတော့ before နဲ့ပတ်သက်တဲ့သင်ခန်းစာလေးတွေကို exercise 10 ဖို့ကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့သင်ခန်းစာတော့ဒါလောက်ပါပဲဒီသင်ခန်းစာလေးတွေကိုကြိုက်တယ်ကိုယ့်တက်လည်းအကျိုးရှိမယ်ဒါမျိုးအင်္ဂလိပ်စာသင်ခန်းစာလေးတွေပုံမှန်လေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ KNN Education Channel လေးကို subscribe လေးလုပ်ထားပေးပါဦးအဲ့တော့ပြီးတော့ကိုယ့်အတွက်အကျိုးစုံတွေရှိမယ်ဆိုရင် like နဲ့ share လေးလည်းလုပ်သွားပေးပါဦးအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ